ရှမ်းမှာတော့မဟုတ်ကြပါသားခင်ဗျာဒီကနေ့သတင်းများကိုကျင်ညာပါတော့မယ်ခင်ဗျာ2020ရွေးကောက်ပွဲကြီးတွင်မဲအပြတ်အသတ်နဲ့အနိုင်ရရှိခဲ့သောပါတီကြီးသည်လာမည့်2015ရွေးကောက်ပွဲကြီးတွင်လည်းမဲအပြတ်သတ်နဲ့သူတို့ပါတီသည်အနိုင်ရရှိမည်ဖြစ်ကြောင်းအမတ်လောင်းတဦးမှပြောကြားလိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာပြန်ပြီးတော့မသိသားနဲ့ပြန်ပြီးတော့မသိသားနဲ့ပြန်ပြီးတော့ပြန်ပြီးတော့ပြန်ပြန်နောက်နေပြီတော့ပြန်ဆက်လက်ပြီးတရင်မြောင်းကိုချိန်ညာသွားမှာဖြစ်ပါတယ်လင်းအမြင်ပြန်လည်ရရှိရေးအတွက်မီးရှို့ဆန္ဒပြသူတူတေဆုံးသွားခဲ့ရပါတယ်၎င်းတေဆုံးသွားတော့လဲကြံရစ်သူမိသားစုအားတရားဆွဲဆိုခံရနေရကြောင်းတရင်များမှာဖော်ပြထားပါတယ်ခင်ဗျာမာယာပရိယေနသွေရှလူရစ်စမှုပေါင်းတရဖူဆောင်ငယ်ပြီအသေးလွာမြင်မီဒီဝီပရင်မတော်တင်အားဒုဖမြိုင်ကျွန်တော်မျိုးတော့ပြေမနိုင်မဆက်လက်ပြီးသတင်းများကိုကြေညာပါဦးမယ်ခင်ဗျာအကြောင်းမျိုးမျိုးကြောင့်တရုတ်ကိုလည်းကြောက်ရပါတယ်လို့ဝင်ကြီးတဦးမှအတိအလင်းပြောကြားသွားကြောင်းသတင်းရရှိပါတယ်ခင်ဗျာတွင်စီရဲ့နောက်ဆုံးလိုက်တော့ခွားကိုပြေးရနိုင်မယ် All right တွင်စီရဲ့နောက်ဆုံးလိုက်တော့ခွားကိုပြေးရနိုင် All rightဆက်လက်ပြီးတရင်များကိုရှင်းညာပါဦးမယ်ခင်ဗျာလူတဦးလျင်ကျွန်တော်မြန်မာနိုင်ငံရှိပြည်သူတဦးလျင်အကျွေး၅သိန်းတင်နေကြောင်းတာဝန်ရှိသူအကြီးအကဲတဦးမှပြောချားလိုက်ကြောင်းတရင်ရရှိပါလေခင်ဗျာဆက်လက်ပြီးတရင်များကိုကျင်ညာပါဦးမယ်ခင်ဗျာ။ကျောင်းသားတပိတ်စခန်းကိုတာဝန်ရှိရဲများမှအကျန်းဖက်ဖြိုခွင်းလိုက်ကြောင်းတရင်များမှဖော်ပြထားပါတယ်ခင်ဗျာ။ Hey! Yeri Lanibi! Yeri Lanibi! Hey! Yeri Lanibi! Yeri Lanibi! Yeah! Yeri Lanibi! Yeri Lanibi! Yeah!ရဲရလာနေပြီရဲရလာနေပြီပြေဟာကဲတရင်များကိုဆက်လက်ပြီးတော့ကျင်ညာပါဦးမယ်ခင်ဗျဟိုလက်မင်းចောင်းသားတပိတ်စခန်းကိုဖြိုခွင်းရတွင်နိုင်ငံတကာစံငိမ်စံညွန့်နဲ့အညီဥပဒေနဲ့အညီဖြိုခွင်းလိုက်ကြောင်းတာဝန်ရှိသူမှပြောကြပြီလျင်သူကရိုက်လို့ကိုကရိုက်တာပါလို့လဲ BBC သတင်းဌာနကိုပြောကြားလိုက်ကြောင်းသတင်းရရှိပါလဲခင်ဗျာသတင်းများကိုကျွန်တော်ဆက်လက်ပြီးတော့ရှင်းညာပါဦးမယ်ခင်ဗျဟုတ်ကဲ့နော်
ကျွန်တော်တို့ရဲ့တက်မတော်ဟာအာနာသိမ့်မှာမဟုတ်ပဲကျွန်တော်တို့တိုင်းပြည်ဟာလည်းနောက်ကျောင်းကိုပြန်လှည့်เสียမရှိဘူးလို့နိုင်ငံတော်ရဲ့အကြီးအကဲတဦးမှာအတီအလင်းပြောဆိုလိုက်ကြောင်းတရင်ရရှိပါတယ်ခင်ဗျာမယုံတဝက်ယုံတဝက်ယုံရခကြည်ပါယုံငုံငုံ၍ယုံယုံရေးပြတော်လဲယုံရခခဲခလာပါပေါ့နောင်များမကျွန်တော်တရင်များကိုဆက်လက်ပြီးတော့ကျင်းကြပါဦးခင်ဗျ2015ရွေးကောက်ပွဲကြီးကိုဗမ်းမလိုက်ပင်တရားမျှမျှတတကျင်းပပေးမယ်ဟုရွေးကောက်ပွဲကော်မရှင်မှပြောကြားလိုက်ကြောင်းတရင်ရရှိပါတယ်ခင်ဗျာလေလူညာကြည့်ပေါ့ဝဲအကြီးတဲ့ကိုကိုမညာတရခါသူပြောပြီးတော့သူပြသိနာကိုရှေကမိုးလောက်ကြည့်တယ်လို့ကြော်တဲ့ကိုကိုကြည့်တဲ့ကိုကိုကြော်တဲ့ကိုကိုကြည့်တဲ့ကိုကိုကျွန်တော်တရင်များကိုဆက်လက်ပြီးတော့ကျင်ညာပါဦးခင်ဗျာကျင်ညာပါဦးခင်ဗျာအဲ436ပုံမှန်နဲ့59စာလုံးပုံမှန်များကိုလွတ်တော်တဲ့တွင်မင်းရှုံးနေ၍ပြင်ဆင်ခွင့်မရတော့လဲ၎င်းပုံမှန်များကိုပြည်သူများအနေဖြင့်ပြင်ကျင်ရင်ဖြင့်ကျွန်တော်တို့ပါတီအနေနဲ့လဲကြံ့ကြိုင်ဖွံ့ဖြိုးရေးပါတီအနေနဲ့လဲ၎င်းပုံမှန်ကိုပြင်ဖို့ရန်ဆန္ဒရှိကြောင်းမူအားဖြင့်သဘောတူကြောင်းကြံ့ကြိုင်ဖွံ့ဖြိုးရေးပါတီမှအကြီးအကဲတစ်ယောက်ပြောကြားသွားကြောင်းတရင်ရရှိပါတယ်ခမညာပေါ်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 မယုံမယုံပေါ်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 မယုံမယုံရှေ့ကလူလဲမယုံမယုံနောက်ကလူလဲမယုံမယုံရှေ့ကလူလဲမယုံမယုံနောက်ကလူလဲမယုံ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 ဘယ်ဟာမှကိုမယုံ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 ဘယ်ဟာမှကိုမယုံပေါ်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 ကျွန်တော်တရင်များကိုဆက်လက်ပြီးတော့ပဲကျွန်တော်ကျင်ညာပါဦးမှာခင်ဗျကျွန်တော်မရှက်ပါဘူးကျင်ညာကျင်ညာပါဦးမှာခင်ဗျကျွန်တော်မြန်မာနိုင်ငံမှာလေသမားများထံမှတိမ့်စီထားတဲ့နိုင်ငံတော်မှတိမ့်စီထားတဲ့လေယာဉ်မြေများအများအပြားရှိပါတယ်တို့ပေမဲ့လည်းနိုင်ငံတော်ရဲ့စီမံကိန်းကြောင့်၎င်းလေယာဉ်မြေအချို့ကိုပြန်လည်ပေးအပ်မည်မဟုတ်ကြောင်းနိုင်ငံတော်မှတော်ဝင်ရှိသူတဦးမှပြောကြားလိုက်ကြောင်းတရင်ရရှိပါတယ်ခမညာရေးသားချလို့ပြီးပါပြီးတရားနာလို့ပြီးပါပြီးအလူတော်မတ်တကြီးလဲယူ